ဘလောက်လေးဆိုဒီမှာပဲပြောဆိုတာရှိတယ်။ဟုတ်ပြန်တတ်တဲ့ဟိုအစ်ကြီးဝင်ငန်းနဲ့ဒီငန်းနဲ့ကျမ်းလာရှိရှိချင်းလို့ရှိရမလို့။တဘာဝကပုံလိမ့်နဲ့ပုံလိမ့်မလို့ကအရှိချင်းလေးပဲ။အဲ့ဒီယောက်ျားလည်းမကောင်းပါဘူးဟုတ်တယ်မလားအမလေးအင်တော်ကြီးပေါ့ပြန်ယောက်ျားညာအဲ့ဆိုတော့ဒါကိုပြောချင်အောင်ဦးစင်းတော့ကသူတော်ကောင်းစစ်တယ်ဆီခွန်ကြီးဘယ်တော့ကြမှာလို့ပဲပြန်။ဒီကမှပဲပြောပါလို့ပြောတာ။ဘူးဆိုပဲဆံလုံးနေဘူး။လုံးနေပြန်ပြီတော့ဘုဘုကရောက်ခုလုံးခါတဲ့ဒီကမှအဲ့အလုံးမျိုးဒီကလုံးနေလို့ပြောတာအဲ့ရှိမှတရားမှဆန်လုံးကြောင့်မပြောဘူးမို့အဲ့ဒါကိုပြောတာပြောချင်တာမလုံးနဲ့ဆိုလုံးပါတယ်လုံးတယ်ဒီအဲ့ဒါပြောတော့ပြန်ကျန်တော့ငွမဟိုင်းမှငါတို့လည်းလုံးနေတတော်ကြီးကြတယ်ဆိုမှငါတို့ကလုံးနေရတာကြားလာပြီဘုသူစုတာကြတော့လေသူ့အလုံးနဲ့သူ့ပေါ့ဗျာဒါကဓမ္မကြီးလည်းဆန်လုံးကကြားပြီတပြီတော့လည်းအဲ့ဒါကိုဘုန်းကြီးပြကသားရဲ့အိမ်ဝမှာရတဲ့ဆံလေးတွေရေးပြီးပလင်းလေးတွေထည့်တာအလုံးလေးတွေဖြစ်တော့ကြာအဲ့ဒါနဲ့နောက်စားအဲ့ဒါလေးကိုဒီအုပ်ကူလေးကိုတင်ထားဘောင်းတော်ကအဲ့ဒါဆံလေးလုံးကငငယ်ရောင်းကပြန်နဲ့ထည့်တာပလင်းနဲ့ထည့်လုံးနဲ့အဲ့ဒါသဘောလိုတင်လိုက်တာကိုတရားပြီးလို့လုံးတာလို့ပြောလက်မခံသဘောတဘာဝကြောင့်လုံးနဲ့ပြည်နောက်ကြလဲအဲ့လိုပေါ့အောက်လုံးအလုံးလေးကကြာပါမူရီရောင်းတော့အဲ့ဒါကခုနကပိုတက်နေသလိုပေါ့ဒီလက်ရောင်းတော့ဆိုတော့တခြားကဒီပေါ်မှာအရာလေးမနေဆံလုံးကလည်းမထူးဆန်းဘူးပေါ့အဲ့ဘုံမှာကိုယ်ကပါရတဲ့ထူးဆန်းတယ်ကိုရတဲ့ဓမ္မဘုံမှာကိုကကိုအဲတတိယဂုံကိုကျင့်တတ်နေရဆိုကိုပဲအဲ့ဘုံမှာကျင့်တတ်လိုက်တာအဲ့ဘုံမှာကိုကအဓိမာနာဖြစ်တာတော်တော်ပြောတာအဓိမာနာရဲ့ဒီကန်တီကတော်တော်ကားပြောတယ်ဒါကြောင့်ဘုန်းကြီးလည်းတွေ့ကြတယ်ကြုံတယ်အဲ့တော့ဒီတော့အမှန်နာမေးပြီးမေးလျှောက်ပါမယ်အမှန်ပါအဲ့တော့ဘာလို့လဲဆိုတော့ဒီပဲကိလေသာကိုစာပေမှာမဲ့တူတူပြောဟုတ်တယ်ပြောတတိယလို့ဆိုရစီရတင်ပြီးဟုတ်ဘူးလေအဘပါဒီယုခန္ဓာမင်းနဲ့တတ်မဲ့တဲ့တဏှာတွေအဲ့ဒီပေါ်တယ်မနာတာပဲအဲ့ဒါကတော့သူကဟိုဆီမှာဟိုပေါ်လေအဓိပ္ပာယ်ဘုံကကွာတယ်ကွာတယ်ဘာဒါမဲ့တူတူပဲမနဲ့ဆိုတော့အဲပါဠိတစ်ချက်အဲ့ဆယ်မျိုးဆိုတော့အရှင်မြတ်အဲ့တူတူဟိုအဲ့တူတူအရင်ကြည့်တာသူကဇဘောကနိဗ္ဗာန်ရဲ့တတ္တိတူပဲအေးတယ်လို့ပြောမယ်အောင်ပြောတာအဲ့ချင်းဒီမှာအေးရမှုကဒီမှာနိဗ္ဗာန်ဘုံဘူးတဲ့ဒီမှာရမယ်မင်းကသူရှင်းတယ်ဆက်ဥပ္ပကိနေတာကြောင့်ရတာနေမမဟုတ်ဘူးအဲမဟုတ်ဘူးအဲ့ဒါပြောလက်ခံတယ်အဲ့ဒါမဟုတ်ဘူးနေမတူမအဲ့ဒီကမှပရမတ်ကိုပုံပြင်းသိတာဝိဇ္ဇာညာပေါ့လက္ခဏာညာသုံးပါးကိုထင်မလားဆိုစစ်ချေအဲ့ဒါပြောတာဟုတ်တယ်အဲ့ဒါကိုပြောတဲ့လူကရှင်းအောင်ပြောနိုင်မှာပါတော့တယ်မှန်ဝင်ရဝင်ပြီးကမှအဲ့ဒီသင်္ခါရတရားကိုသိချာနားလည်အောင်ရှုပါရှုပြီးကမှအတ္တတာကိုပုံပြင်းအဲ့ဒါဆိုမှဆိုတော့တော့တို့ရောခမုံပြပြကျင်တာကတနိုင်ငံလုံးကိုဘုရားကိုကြီးအက္ခရမတင်လာပြီတဲ့ဆိုတကယ်လို့ဟုတ်တယ်လုံးချင်လို့လုံးနေတာမဟုတ်ဘဲနဲ့ဘာကြောင့်လဲဆိုရင်ငါတိလို့တိတလားဆိုပြီးငါကြွားချင်လည်းမဟုတ်ဘူးအဲ့တော့အဘိမာဆရာကြီးနဲ့အများကြီးပြရတယ်အဲခမုံတို့ဘောမှာအဲ့တော့ဘုဒ္ဓရဲ့မြင့်တရားတွေတို့အဘိမာအမေပြောနေအဘိမာဘာအဘိမာတရားထိုင်လူဖြစ်လို့တော့ဘာအဘိမာဟာဘုရားဟောအဘိမာလည်းမတွေ့ရပါဘူးစိတ်ရတော်တယ်အဲ့လိုလေးဖြစ်တယ်အဲရောက်ရမယ်လေအတူသဘောလေးပြန်အဲ့ဒါသူတို့ကစောက်ပြီးတဲ့အချိန်မှာပါလေကွာဒီလူကြီးဘုံကအတက်က35ဆိုပြည့်မလားအတက်56ဆိုတောင်းလျှောက်ပေါင်းလာကိုတရားနဲ့ပဲဒီကျင်တရားနဲ့ပဲဆိုတော့တရားတရားဓမ္မဆရာဆရာကြီးကုကျော်ဆောင်ဘုရားကုကျော်ဆိုရလေငါဘုန်းကြီးဝတ်သွားရင်ငါစောက်ဦးဒီငါတည်မသွားတော့ဘူးအဲ့ဒီငါလူခဲ့မယ်ဆိုပြီးတော့ဘုကုတ်ဘုံရောက်ရေးတော်လူခဲ့လို့ဘုရားကြီးဘုံကျောင်းအောင်ဘုရားကဘုံရောက်ရေးတော်တော်ကျင်တာအဲ့ဒီတော့စောင်းသိနေစေဘုရားတို့တော့ညောင်သွားတယ်ပတ်သက်ရှိတယ်ဝယ်လမ်းပြီးမှရှင်မပြောတဲ့ဝိဇ္ဇာမကဒီဘူးဖတ်ချင်လို့ဖတ်တာမဟုတ်ဘူးပြင်းလို့ဖတ်တာမဟုတ်ဘူးတကယ်ကိုအဲ့ဒါကိုသိချင်လို့ဖတ်ခဲ့တာအဲ့အခုတခါရဘုံဘုံဆုံးဖြတ်ပြအောင်လဲဟောတယ်ဒါနဲ့မပတ်သက်ဆိုတာရှင်မအပေါ်ဆုံးပစ္စည်းပြောချမ်းသာတာဘူးအဲ့ကျတော့အဲ့ဒီ28လမ်းပေါ့38လမ်းပေါ့အဲ့အပုတ်လေးတွင်းစောင်းရဲ့အပုတ်လေးလက်ပြီးစောင်းပေးစောင်းပါလေအောင်ကောင်းမှန်းပြီးတော့ဟိုကောင်းတာဆိုဒီအဝိဇ္ဇာမကဒီနီးအဲအဲအဲ့ဒါဒီနီးဒီမဒီနီးတမ်းနေဟိုတိချာစုတယ်ရှားတော့ဟုတ်တယ်အဲ့လိုမှဒီဒွိဇာပြန်မရင်သေးဘူးဟုတ်တယ်ကျွန်တော်ဒွိဇာကဒွဝနာမရင်သေးလို့အဲ့ဒါတွေကိုလက်နောင်အောင်ခိုင်းတယ်အများကြီးအဝေါ်ကြအကောင်းဆုံးပြောရရင်အခုခေတ်ဈေးနဲ့ဆိုဘုဂုတ်ဆရာတော်ဖျားကြီးတရားပေါင်း1300လောက်ကိုအစ1000နဲ့1000နဲ့ခုံးကြီးလက်ထဲ900ကိုပြေးလိုက်ရောက်သွားအဲ့ခါကရှင်ဒီကြတာ2000လောက်ရှိတဲ့အချိန်မှာတပြီတော့ရှင်ဒီကြ2000လမ်းပြီးတော့ဒါတော့သူ3000မို့
မိုးဆော်တော့ကြီးကက်ဆက်ကူရေးကြီးပေါ့ခုကျော်သိန်းကိုသွားလို့ရတယ်ကက်ဆက်ကူသိန်းကောင်းအဲ1000ကျော်တော့ရှိတယ်အဲ့ဒါကို2သိန်းနဲ့တောင်မှပြင်းတယ်အခုရောက်အောင်ကက်ဆက်ကူအဲ့ဒါပြင်းလို့မဒီကိုယ့်အကြည့်ညုံမှုမြင်တော့ခုံကြီးလို့ဓာတ်တော်ရခဲ့တယ်အဲ့ခုကျော်သိန်းရဲ့သားဟမ်ရောဦးစင်းရတရားလေးပြောလို့ဘောကြလို့သူပြောနေသွားသူပြောတဲ့နာဓာတ်တော်ကြီးပြင်းဘုရားရဲ့ကြီးဝါကဆက်ပြီးလေးတက်ကြတယ်ပေါ့။အင်းရောက်လာကြမှာဒါလေးကိုတို့လူရရမှာပဲပြင့်မှာဆိုအဲ့လိုထားတော့ဘုရားပဲထားတော့ရှိပါဒီကားပြောပြီးခုမှပြောဘူး။ဒါတော့ဝေနာ3နင်းမှုဆိုအခုခေတ်လိုတွေ့တယ်ဆိုရင်ရှင်တိဇတ2000နဲ့ဆိုရှင်ပဲဟာလို့20သား30သားလောက်ပြင်း။ရှင်30သားဆိုသူသိန်းတင်းရဲ့အဖြစ်မှာပေါ့အများလို့အဲ့တော့အမကဘုံတော်ဝဲဆိုတစ်ဆက်ရှိလို့ဝေတာလေ။တခဲအမိယာကြီးတယောက်စုတာလေ။အဲ့လိုလေ။အဲ့တော့ဟိုတဲ့နဲ့ပြောတော့အခုတစ်ဆက်အဲ့အိမ်မှာရှိတယ်အဲ့မဲ့ရည်ကြီးတာပစ္စည်းရမို့ကိုယ်ရင်ကဓမ္မကြောင့်ဖြစ်လာတဲ့ရတ္တန်မှန်ပါဘုန်းကြီးအဲ့တော့ပြီးတော့ဘုရားစီလည်းရှိပါလေဒါပေမဲ့ဘလူမန်သုံးအောင်မသူမတော့ဘုဘုတ်ခွဲတူကတောင်းနေပေါ့ဆရာတော်ဖြည့်ရဲ့ပြက်နေတဲ့ကိုကြီးမျိုးကိုတက်စီမှရှိတယ်ဘောရှာလည်းရှိတယ်ဟိုပြင်းတဲ့သူစီမှလည်းကြောက်မှာအဲ့ကိန်းထားလိုက်ပါလို့နောက်ကျလည်းပြီးလာပါလိမ့်မယ်အများကြီးရှိတာလို့ဆိုတော့ဘုံဘုံပြီးတော့နောက်ဆုံးပြောချင်တာကတော့ဥပါရဲ့အရှင်ပြောင်းလည်းအများစီစစ်နေတယ်လို့ခုနကဒီဘုံဘုံဆန်လုံးကိုလို့ပြောရတယ်ပြီးတော့မခံနိုင်ဘူးအဲ့မဲ့အိမ်လူဆန်လုံးနာနဲ့ပတ်သက်လို့အခုတိုက်တဲ့လူဓမ္မမိတ်ဆိုရင်အကုန်လုံးလို့ရတာပလတ်စတစ်ခွက်တာမှန်ပြီကဲတာကျန်လုံးပလတ်စတစ်ရဲ့အပူကြောင့်ဒီကစပင်ရဲ့ဘုံဘုံတော့ထင်ပါတယ်ဒီစပင်ကလည်းဘုံဘုံသိတာပဲသူကဓာတ်တည်ပဲဒီသူသူစုသွားပြီးတော့ကြာအခုသူရိတ်လိုက်တယ်ပေါ့ပြီးတော့ဟိုညံရညံဟိုဟာပြီးတော့ပြီးတော့ရိတ်ချတဲ့ဒီခွက်ကလေးတွေပါသူကကျင်းချလိုက်တယ်အလုံးလိုက်သူကဟုတ်တယ်ခိုင်ခွက်ခိုင်ခွက်ချက်ခိုင်ခွက်ရည်ရည်ကတည်းကဖာရင်ဒီလိုပန်းတော့လို့ရတယ်သူစုပါတယ်ဟုတ်တွဲပြီးတော့ဟုတ်ပြီတွဲကြပြီးတော့တိန်းထားတာလည်းမဟုတ်သလိုကြာကြာထားမှစုတဲ့ဆန်လုံးဆန်လုံးစွေနေလည်းမဟုတ်ဘူးပြတ်ချင်းရိတ်ချဆက်ချင်းပြီးတော့ဆက်ချင်းကြည့်လိုက်တယ်မြင်ရတဲ့ပြီးအောင်မြင်နေတာဆိုရင်မလုံးပြလိုက်ကြိုင်ဟုတ်ဟုတ်အေးရရထိုက်ဖုန်းရရတော့ตาပြောတဲ့ဥစ္စာကိုသဘောကျပါတယ်ဒါ ਉਹ လည်းတနိုင်ငံလုံးကိုလည်းပြောကျင်ပါတယ်ဆရာတော်ကိုလည်းဝိပန်ကတော့ตาပြောလို့ပဲဆန်လုံးနာအခုဆန်ရဲ့အရွယ်အစားရှိမှာပေါ့ကွာအခုဒီသပင်ဆိုလုံးမအောင်မလားဘူးဒီသပင်တော့လုံးမလုံးတော့ဒါပေမဲ့ဒီတပည့်တော်ကဒီအရွယ်တော့ခြေကူးလေးမရည်ဘူးအေးပြီးတော့ဒီဟန်တန်ကအဲ့ပေါ်ရဟန်းဖြစ်နေတဲ့အချိန်မှာတပည့်တော်ကအဲ့ချိန်မှာတပည့်တော်ရေးချလိုက်တဲ့အရွယ်ပေါ့ဆိုတော့အဲ့ဒီအရွယ်မှာတပည့်တော်ကခါလေးထဲလိုက်တာလည်းရိတ်ချလိုက်တဲ့နေရာမှာသူကတွဲပြီးတော့တွဲတဲ့ပုံကိုတွဲသလိုစုတဲ့ပုံကိုစုတယ်လုံးတဲ့ပုံကိုလုံးတယ်ကျဲတဲ့ပုံကိုကျဲတဲ့ပုံကိုကျဲတယ်မောင်းတဲ့သူကတော့ကျဲနေတာအဲ့ဒါသူကကြည့်တာဒါကတော့တပည့်တော်သူ့စကားလုပ်တာပါတမတမသူကဘာလို့တော့ဒီသာဟုတ်မဟုတ်တော့စာပေထဲမှာဒါမပါဘူးလို့ဆရာတော်များပြောတာဟုတ်ဟုတ်တယ်ဟုတ်တော့အဲ့ဒါနဲ့တာနိုင်ရေးကိုအဲ့လျှောက်လာတင်းတဲ့ချိန်မှာဒီစာရန်တင်းတယ်မလားသူကတပည့်တော်အဲ့ဒါလူဝင်းတယ်ပဲစပင်ယူသွားတယ်ယူသားကမှသူတို့ကသူစစ်တာတပည့်တော်လည်းမသိဘူးနောက်ကြမှဖြေပြီးတယ်အားရဲဘာဘာဆန်တော်ကြီးကလုံးနေပါလားတဲ့ဒါပြည်တယ်ဒါနဲ့ဟာအဲ့လိုဖြစ်တာတပည့်တော်လည်းမသိဘူးလေအဲ့နဲ့ဟောဆန်တော်လုံးနေဆိုအဲ့ဒါနဲ့အေးလုံးနေဆိုလည်းဟုတ်တယ်ဒါနဲ့ဒီချင်းချင်းလည်းမကန်ဘူးနောက်ဒီဆရာလေးအဲ့တော့ဆန်တော်ဒီပြေမှာပါလို့ဘူးလေးတဲ့ချက်လူ့ဘဝမှာအဲ့လူ့ဘဝမှာအဲ့ဘူးလေးတဲ့ချက်မှာအဲ့ဒီစာဆန်လုံးဖြစ်တယ်အဲ့လုံးတယ်တော့အဲ့ဒါကသူကဘုဂုတ်ကိုတခုတည်နေတယ်တဲ့ဘုဂုတ်မှာသူအမှုသားတောင်းကြတာပေါ့အင်းအဲ့တော့ရန်ကုန်မှာတခုထားရင်အဲ့မှာပန်းမွန်လေးထားလိုက်တာအင်းအင်းပန်းမွန်လေးကတော့ပြညို့ကြပြကြသွားတော့အဲ့ပေါ့သူကပြောတာဟာတဲ့ဆန်လုံးတော့ကြည်ပြီးထင်နေဆိုတော့အဲ့ကြည်တဲ့တခါကျနှလုံးခွဲပြီအင်းအင်းနာနဲ့အပြည့်အစုံမအောင်မချိုးရလို့ကြည့်တယ်ဟာအီဟာလို့ငါဟိုဘာပေါ့တာနိုင်ရရဒီစီစီအဖွဲ့ရှိတယ်လေလာလာမေးတယ်အဲ့သူတို့ကလည်းငါလုံးနေပေါ်တယ်အခုမင်းနဲ့လုံးနေပေါ်တယ်အဲ့လိုဆိုရင်တို့ဒီကမှတ်တမ်းတစ်ခုအဲ့မှာမှတ်တမ်းရှာတဲ့ခါကျတော့တဲခုဆရာတော်ခင်ဗျာလည်းဆန်လုံးတော့သွားတယ်ငါဘုံပေါ့နောက်ခါကျတော့တန်ဒီဆရာတော်ဥသောပိတာလည်းဆံလုံးတော်တွေ့ပြီ။နောက်ခါကျတေသာလင်္ကာရဆရာတော်ဆံလုံးတော်တွေ့ပြီ။နောက်မုတ်ကုဆရာတော်ကြီးကတော့တပည့်တော်ကိုလည်းမုတ်ကုဘော်ရန်ကိုရောက်သွားပြီ။ဆံစုတော်တွေ့ပြီ။ပြီးတော့ဟိုဘွားတွေ့လာတော့ဘာလို့ကြံကြီးနဲ့ဘာလို့ဘာလို့နေရလေ။ဟိုမုတ်ကုကြောင်ဟမ်ဖုန်တော်ဖုန်တော်ဘုရားမုတ်ကုတောင်ကြောင်မူလာကြောင်ပေါ့။အဲ့အကြောင်းမှာလုံးနေပြီ။အဲ့နဲ့အဲ့ဒီဆရာတော်ဖျားကြီးရဲ့ဟိုဆံလုံးတော်နဲ့ပတ်သက်လို့ပြောပြရင်တော့
တကယ်ကိုယ်ကမြေကြီးလုံးလို့လုံးနေတာပါအာဒါအရှင်ဘုရားတို့ဘလောက်လုံးလို့မဟုတ်ဆရာတော်ဖျားကြီးလုံးမမမမမဟုတ်ရဲ့အဲ့ဒါဆက်ရင်ဟုတ်ပြီအဲ့ဒါကဘုရားကျင့်ပြီအင်းဟုတ်တယ်အဲ့ဒါပစ်ချတာကောက်ခနဲ့ဆိုတာအဲ့လိုမြန်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းတပည့်တော်ကဒီကရောက်ဘူးလားအဲ့တော့သိလားသိပါပြီဘုံဘုံကကြတော့အခုလည်းဆရာတော်ဦးမလာပဲမကွေးသားလည်းဖြစ်တော့လေဘုံဘုံကပြောရင်အားလုံးကအကဲခတ်ခဲ့တဲ့မျက်လုံးတော့ဒါမှတော့ဒါရီယာအရိယာရီရဲ့အဲပိုင်းခြားတဲ့ဂုံတစ်ခုနေတော့ကိုဆရာတော်ကိုပုတ်ကူမလို့ကြီးညိုရောက်ရင်မဲ့တကယ်တော့ဓမ္မရဲ့အနှစ်သားသာအဓိကဖြစ်ပါတယ်လို့ခုနခန္ဓာကိုယ်ထွက်တဲ့ဥစဉ်လဲလုံးခဲ့ပါတယ်ဆိုတော့တကယ်ကိုပြောပြလို့ပါအဲ့ဒါလေးလုံးနေတော့နောက်ဆုံးကြတော့သူပြောမလို့ဆိုတော့ကိုကကိုနေတဲ့နေရာလေးမှာရေချိုးပြရထားတော့နောက်ဆုံးကြတာလေးထားကြတော့လေအောက်ကိုကြသွားရင်လဲခုနလိုပုတ်ကမို့စုလေးလို့ပြရမယ်နောက်ကြမိုးရွာအဲကြညောတော့အဲ့လိုပါသူတင်လာလောက်တာပေါ့ဒီမှာတူဒီဥစ္စာ sporticaly ခေါ်တာပေါ့ဒီမှာကွက်ကြားကွက်ကြားလေးလုံးနေရဲ့ तू อ่ะအနတ္တတိုင်းမှာရောက်ဒီမှာတိလိုက်တာ तू အနတ္တညာရောက်ပေါ့ तू ရောက်တယ်လို့ထင်လို့ရိတ်ချလိုက်အဲ့ဒါကအလုံးသေးသေးလေးပဲလုံးအခုမရှိဘူးတကယ်အောင်းသွားပြီးပြေးကြပြီးဆိုတော့အဲ့ဆံလုံးပေါ့တပည့်တော်ကဒါသူတင်လာလောက်တာအဲဘုရားဟောတဲ့မှာတော့ရှားမတွေ့အဲ့ဒီညာရညာ၃ညာပဲရိဗာနိဗ္ဗာန်ကို၃ညာပဲဆက်တယ်၃ညာဆိုတော့၃မိုက်ပဲပရမတ်ကိုဘဏဖွဲ့နေတာလားနံပါတ်၁မြင်ပြီဝိဇာညာကိုတကယ်ခံနိုင်အောင်ထင်ပြီးပြီအဲ့တော့အတ္တင်္ဂတနဲ့အတ္တင်္ဂဆိုတာမဲ့နဲ့ဖို့တင်ရပြီလို့ဆိုအဲ့ဒီ၃ချက်ကိုမှန်တယ်သူကဖြေရင်ဆန်စစ်လိုက်အဲ့ဒါတကယ်မှန်ရင်ဆန်တော့လုံးသွားတယ်သူဖြေတာသူတကယ်ရတာမှန်မှန်မဟုတ်ဆိုရင်ဆန်တော့ချင်းအဲ့ဒါဒီကသူ့ညာလို့ဘုန်းတော်ဘုန်းကြီးအဲ့ဒါလေးဒီမှာပြောပါဦးဒါကိုဆက်သက်တာပါနည်းနည်းဒီမှာစောက်ထဲမှာပါဘူးဆိုတော့ဒီစောက်အကျဲတုံးမပြောပါဘူးဒါနဲ့လူတွေကမလိမ်မညာအောင်လို့မျက်စိနဲ့မြင်နိုင်တာပါဒါတွေ့တယ်ဒါနဲ့တကယ်စစ်တာကပရမတ်တရားရဲ့ဝိဇာညာရဲ့မဲ့ညာပုံညာရမရဒီသုံးချက်ပဲဆက်ကောင်းပါတယ်ရှင်ပြားအခုပြောတဲ့အချက်လက်တရားဆရာတော်ဥအဓိစရံတီလို့ခေါ်တဲ့ဆိုင်းစရာဆန်းလွင်သူနဲ့ဥစဉ်တရားတွေသဘောတွေတီးပြီးတော့လှုပ်ဖို့တိကျလာရေးတစ်ခုရှိတယ်အမျိုးသမီးဆိုလဲအမျိုးသမီးသောတာပန်သရဂံအနာဂံသူပေးတာ哦သူနိကက်ချွတ်လိုက်မယ်သူခန္ဓာကိုယ်တကိုယ်လုံးကအခုတိပ္ပံပညာဖြစ်တဲ့နှလုံးတွေပါအကုန်လုံးဘော်ဒီဆက်ကထားလိုက်မယ်အရှင်မြတ်ဘကအဲ့လိုကိုလူတွေတတ္တိရှိမယ်ဆိုလုံးလို့ရတယ်တကယ်လဲကိုဘကအောင်မြင်ထားတယ်ဒါယဟန္တာဒါသောတာပန်အရှင်မြတ်စိုက်တဲ့နာမည်ပေးအရှင်မြတ်ကိုယ်လည်းအိုးဟိုဒီဥစ္စာလုံးလို့ရပဲလူလိုပြောရင်တော့ရှင်မရဲ့တရားဟိုမိန်ကလေးဆိုလဲရှင်မီးနဲ့ဟိုမီနီစကတ်နည်းနဲ့ပြပြခန္ဓာကိုယ်တို့ဓာတ်ရိုက်သိပ္ပံပြန်တဲ့ဆန်းနှလုံးဘလောက်ငြိမ်တယ်လဲဦးနှောက်ဘလောက်ငြိမ်တယ်လဲအကုန်လုံးလို့ရတယ်ဆရာတော်ဦးစန်းလွင်ခေါ်ဆာဥရဒိသရံဒီနဲ့ဦးစင်းနဲ့အဲ့ဒါလှုပ်ဖို့ဦးစင်းပြောခဲ့ပါတယ်ဆရာတော်ကဟုတ်ဒါပေမဲ့ဆရာတော်အဲ့ဒါမစမ်းသက်ခင်မှာအဲ့6ကဆရာလေးကအဲဟိုဆရာလေးနဲ့ဆရာတော်အခုဆုံးသွားတယ်ပေါ့ဗျာပြိကပြန်တော်မူသွားပြီပဲပေါ့ပြိနေမှာဘယ်လိုပဲပေါ့စိုင်းစရာဆမ်းလွင်ကောဥရထေးဆောင်နေတယ်အဲ့တော့ဥကျင်းနဲ့သူနဲ့တရားကြောင်းနေလဲအများကြီးပြောခဲ့ပါတယ်အဲ့တော့လူပွားနဲ့အပြတ်ဆွေးနွေးခဲ့တော့အခုအရှင်ပြားနေလဲခုနဆန်လုံးနဲ့ဟို search ကိုလဲလက်ခံတယ်ဒါပေမဲ့ခုနကတော့ဟိုကိုလဲလုံးမှုတယ်ဆိုတော့ဆန်လုံးနဲ့တိတ်မဆန်မှုလို့ဖြစ်ပြီမဲ့ခုနကညာသုံးမှု research လုပ်တဲ့ဟုတ်တယ်ခင်အမြင်နဲ့အဲတမိုင်းအမြင်ကိုတပြီတော့ပြန်ဆက်မယ်ဖုံဖုံလေးဗျာခဏတော့ဖုံဖုံကြီးဗျာတော့ပြန်မှာခဏလေးပါဗျာဒီမှာဆိုတော့ဖုံဖုံလုတ်တင်တာကြီးလဲလုတ်ပါဗျာဒါပေမဲ့ဖုံဖုံကဒီနားလေးမှာဆန်လုံးလေးနဲ့ဓာတ်ပုံကြီးရိုက်တယ်ဟုတ်တယ်အဲ့ဒါအရှင်ဆန်လုံးကိုတော့ဖြစ်သွားတော့ပေါ့ဒါမစိတ္တနာလေးဒါမရှင်များအမြင်နဲ့လုတ်တာလေးဒါပေမဲ့ဒီပုံမှာလဲဒေါသထွက်ကြမှာမဟုတ်ဘူးအရှင်များကိုယ်တိုင်ကဆန်လုံးရဲ့အရိယာလို့ခံယူလိုက်ကြဘူးတပြီတော့တနိုင်ငံလုံးလဲလို့ခံယူခဲ့တာပဲဒါပေမဲ့ခုနကဟိုပါကျုပ်ဆရာတော်ပြည့်ရဒါမျိုးမဖြစ်တတ်ဘူးဖြစ်တတ်တယ်ရှင်းပြရရရှိတယ်လူသားကလည်းပြောတယ်ပေါ့အခုဘုံမလို့ပြောတဲ့အားလုံးကဓမ္မဒေသနာတွေရလာတဲ့အဲဘယ်လိုပြောမလဲခြေခံကြတဲ့အဲ့ပေါ့အဲ့ပေါ့ကိုမြင်တဲ့ခြေခံကြခြင်းပါပဲဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ဒီလိုမှန်မဲဆိုတော့တကယ်တော့လေအဲ့မှာတကယ်တိပိသားလူမလုံးတဲ့လူလည်းရှိနိုင်တယ်အဲ့ဒါတော့တပြီတော့မတွေ့ဘူးသေးဟုတ်ပြီအရှင်ပြားတဲ့မှာမတွေ့ပေမဲ့เออเสี่ยรออี้นี่กูไรงะสั่นลงหมดอีกก็ไม่หลบฟูสุดโลเว้ยเนี่ยครับผมไอ้เนี่ยมันต้มหมดเว้ยไอ้มาไอ้ไอ้တော့အခုတော့တပြီတော့အနေနဲ့လဲဒိုင်းနဲ့ပတ်သက်လို့ပေါ့ဆန်လုံးနာနဲ့အဲဇီဒီတယ်လိုက်တယ်ဆိုတဲ့ဟာမျိုးဟာဒီနေ့အရှင်မြားကိုပြဿနာဖြစ်မှာအစိုးရင်ဆုံးတစ်ချက်တယ်မှာလဲဒီမှာပြဿနာရှင်းအောင်လို့ဘုရားဓာတ်တော်ထည့်တယ်အဲ့ဒါပြောဟုတ်နေ
ตะมาตะมาเอาล่ะดัดต่อปามาตะมาตะมาดัดต่อมานี่นอกถ้าบนาได้ยรณาปาตะมาตะมาปี่รอมาซันตัวก็อาจารย์มาชื่อได้ซะเป็นนี่ยိတ်แท้ล่ะชื่อเก๋บ่ยัดได้เลยเนาะเออถ้าอะอี้ไม่ชื่อยุทธาเอลุพี่อาริมาซีซะเป็นนี่ยိတ်แท้แล้วจองเบจองนี่ชื่อแล้วจาอยู่แล้วอ๋อแล้วชื่ออี้มาจาแก่ไม่เข้าป่าวล่ะไม่ถูกเนาะเออดิซะเป็นนี่กินอยู่นู่นก็เสิ่ง มออ้ายสะบิงโหสุดาสั่นชีดาริโหลิဟုတ်တယ်สั่นนอนเนี่ยปูโซดาบ่ดาแล้วโหพระยาศิลเล่ถ้ามาดาษัตรดิตะคู่ป่าวะเลยเอ้อจังลุดาอะกุโหลดีโหนอกซ้องจายเนาะดาอีบ่มาอุรันซวยนี่ปิ๊ดพ่อญีสั่นลงอ่ะไอ้แท้มาชีเลยบ่อะน่ะเนี่ยโหอซวยผิดตวายหินโหตะเยผิดตัดตะหลูอซวยไม่ผิดเพิ่นเนี่ยอซวยปยุกลุเต้กุ๊กตองชวยนั้นเนาะผิดตาอะสิมาสั่นเน้หมอบู อสิมาแท้จินาแท้แกเนาะเออๆไอ้สารเนี่ยเออๆเออๆนี่ก็ไปพี่แล้วพี่ปิ๊ดเสียลีดิโอเสียอีพี่ดิโอตอจังกูเลิกแท้สั่นลงเนี่ยกูสั่นลงกูเปลี่ยนชินกูก็ดิโลอะอะนี่มาอะญีนป้อเวดิโหเน้นๆเนี่ยเน้นอ๋องจูซาไปบาลูกบ่มุนี่ละคํามาละจมาตมาอะล่ะบาเวอะญีนป้อโหแล